Que no, vale. Dímelo. ချူတာဆုံးဈေးနှုန်းနဲ့ညံစံတဲ့အင်တာနက်ကိုရနေမှာကဲဘာလို့သေးလဲလွမ်းဆိုတန်းတာယူယုံမရဖြစ်ရမယ်အာဇာနည်နဲ့ထိမ့်မှတ်မှုခွတ်ထိုးခွတ်လန်ရဲရမယ်ပြက်လုံးတွေမပါပဲဘိုးကျောင်းဆန်းနဲ့ပတ်သက်ပြီးအတူယူထိုက်တဲ့စိတ်ဓာတ်လောက်ရနဲ့အမတ်ရစီမယ်အကြောင်းရာစကလုံးတွေပါဝင်မဲ့အာဇာနည်နဲ့အမတ်တရဘိုးကျောင်းဖခင်ဂုံပြုသဘင်အငင်းခွေကိုဟာတာလူရှင်တော်ပန်းသည်နဲ့ချစ်ချောတို့ဥဆောင်ပြီးရိုက်ကူးနေပါတယ်ဥပဒေဆိုတာတသက်မမတ်မရှိခဲ့တဲ့အာနာရှင်ခေတ်မှာပြက်လုံးတွေပြက်ခဲ့စဉ်ကပြည်သူတွေရဲ့ချစ်ခင်မှုကိုလည်းရခဲ့တဲ့အပြင်အကြောက်တရားကင်းလာခဲ့ပြီးပြောရေးဆိုရေးရှိလာတဲ့ဆိုသူကလူရှင်တော်ပန်းသည်ပါမြန်မာနိုင်ငံသားတွေမှာမွေးတဖခင်နဲ့လွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းဆိုပြီးဖခင်နှစ်ယောက်ရှိကြတယ်လို့ဆိုတဲ့သူကပြည်သူတွေအတွက်အမှုပညာလက်နက်နဲ့တိုက်ပွဲဝင်သွားပါမယ်လို့ဆိုပါတယ်အရင်တုန်းကအဓိကအားဖြင့်ကတော့အာနာရှင်ခစ်လို့ပြောရမှာအာနာရှင်ခစ်ဆိုတာကတကယ်ကိုကျွန်တော်မှဥပဒေဆိုတာတကယ်တသက်မှန်မှလည်းမရှိဘူးလို့မှဥပဒေနဲ့အုပ်ချုပ်တယ်ဆိုတာမရှိတဲ့အချိန်မှာကျွန်တော်တွေကလုပ်ခဲ့တဲ့အခါကျတော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့အများရဲ့ပေါ့နော်ပြင်မလားဟိုချစ်ခင်လေးစားမှုတစ်ခုတော့ရခဲ့ပါအဲ့ရဲ့အချိုးရလက်ကဘာလဲဆိုမျက်စိဖွင့်နားတွေဖွင့်လာတယ်လို့ကျွန်တော်တော့ထင်လာတယ်အဲ့ကအဲ့လိုကျွန်တော်တို့ပြောရင်းပြောရင်းနဲ့ပဲနောက်ပိုင်းကျွန်တော်တို့ပြောတယ်ပြောလို့ရတယ်ပြောရတဲ့တတိယရှိတယ်ဆိုတဲ့အခါမှာနောက်ပိုင်းကြတော့ပြောတဲ့လူတွေပူပေါ်လာတယ်ပြီးခါကျပြည်သူတွေကလည်းအချောက်တရားလေးတွေအနှဲငယ်တော့ကျင်းသွားတယ်လို့ကျွန်တော်ထင်တယ်ဗျအဲ့ခါကျတော့ကျွန်တော်တို့ဒီပြည်သူအတွက်အမှုပညာဆိုတဲ့အတိုင်းပဲအမှုပညာလက်နက်နဲ့ကတော့ကျွန်တော်တို့ကတော့ဆက်လက်တိုက်ပွဲဝင်နေမှာပေါ့ဟုတ်ကဲ့နိုင်ငံရေးအကြောင်းတွေပြတ်တဲ့လူရှင်တော်တွေမို့ပွဲတွေလုပ်တဲ့အခါစီးပွားရေးသမားတွေစီကအထောက်ပံ့တွေမရကြတော့အခက်အခဲတော့ရှိတယ်လို့ပြောပါတယ်ဘိုးချုပ်ဖခင်ဂုံပြုတဲ့ပင်အငိမ့်မှာလူရှင်တော်ပန်းသည်ကျဲသည်ချစ်ချောကုရှယ်ဒေါ်လာချစ်စုရာသာပေါက်စီဝီတာထက်လင်းအောင်တော်တို့နဲ့အတူမင်းသမီးဖြူစင်ဝင်းရှိန်နဲ့စောင်းသဇင်တို့ကပါဝင်တင်ဆက်သွားကြမှာပါအာဇာနည်နေ့မတိုင်ခင်မှာအင်တာနက်ကနေတနိုင်ငံလုံးဖြန့်ချီသွားမှာလည်းဖြစ်ပါတယ်2015မှာဘိုးချုပ်လိုစိတ်သက်ရှိသူကိုပဲနေရာရစေခြင်းနဲ့လို့ဆိုတဲ့လူရှင်တော်ချစ်ချောကတော့အရင်ကပြက်လုံးတွေပြက်မယ်ဆိုစဉ်စားအယမ်းများနေတာမို့အခုလိုပွင့်လင်းလာတဲ့အချိန်မှာအကျိုးရှိရှိပြက်ကြဖို့လိုအပ်ပြီးလူတွေကိုတိုက်ခိုက်ဖို့မဟုတ်ပဲမူတွေကိုသာတိုက်မှာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့ဒီရွေးကောက်ပွဲလည်းနှီးလာပါပြီအဲရွေးကောက်ပွဲမှာဖြစ်နိုင်ရင်ကျွန်တော်တို့ကဘုံကျိုးလို့စိတ်ဓာတ်မျိုးနဲ့လိုရရှိတဲ့ပုံကူများကိုပဲနေရာယူစေခြင်းပါတယ်နေရာလည်းပေးစေခြင်းပါတယ်အားကြောင့်လည်းကျွန်တော်တို့ကဒီအငိမ့်လေးခေါင်းစဉ်တက်ပြီးတော့မိမောင်းထိုးပြရင်ဘုံကျိုးကိုဂုဏ်ပြုလိုက်တာလည်းဖြစ်ပါတယ်ဗျာအချိန်လုံးကကျွန်တော်တို့ဒီကျွန်တော်တို့ပြက်လုံးပြက်မယ်ဆိုလို့ရှင်ကျွန်တော်စင်စားလည်းအရင်များပါခက်ကလည်းစင်စားခက်ဒီနေ့တော့ကျွန်တော်တို့ပြက်လုံးနေပြက်ခွင့်ရပါပြီနိုင်ငံတော်ရဲ့ထိုက်တင်တော့ခွင့်ပြုလာပြီဆိုတဲ့အခါကျတော့ကျွန်တော်အကျိုးရှိရှိပြက်ကြတော့မယ်အဲ့ဒီခါမှာမူလီကိုပဲတိုက်ကြမှာဖြစ်ပါတယ်လူတွေကိုတော့ရှောင်ရမှာဘာလို့လူတွေကိုရှောင်ရမှာလဲဆိုတော့လူတွေကိုမရှောင်ရင်ကျွန်တော်တို့ရှေ့သက်သွားမယ်လမ်းမှာအင်မတန်အန္တရာယ်ကြီးတဲ့အတွက်မူကိုပဲအပြစ်တင်ရဲပါတယ်လူကိုလည်းမတင်ရဲပါဘူးဗျနောက်ကျောင်းကိုလည်းမပြန်ခြင်းပါဘူးအခုတို့လည်းမလဲကြပါနဲ့လို့ကျွန်တော်ကဒါလေးတော့မြတ်တရားခံတာပေါ့ခင်ဗျာအငိမ့်မင်းသမီးဖြစ်ပါဝင်ကပ်ပြမယ်ဖြူစင်ဝင်းရှင်ကတော့ပြည်သူတွေပြောချင်တဲ့စကားတွေကိုအမှုပညာနဲ့ချပြရတာအယံဝမ်းသာပြီးနိုင်ငံအတွက်အသက်ပေးသွားတဲ့ဘိုးချုပ်လိုလူမျိုးတွေပုံမပေါ်ထွက်စေချင်တယ်လို့ဆိုပါတယ်။ဟုတ်ကဲ့ကိုအငိမ့်ဒီအငိမ့်လေးရိုက်ဖြစ်တာအများကြီးကောင်းပါရဲ့ရှင်။ဘာဖြစ်လို့လဲဆိုတော့ဒါပြည်သူတွေရဲ့ရင်ထဲကပြောချင်တဲ့ပြည်သူတွေလည်းပြောချင်တဲ့စကားတွေရှိမှာပဲလေ။အဲ့ဒါဒီကိုပန်းကြီးတို့ကဒီအမှုပညာလေးနဲ့ကိုတက်တဲ့အမှုပညာလေးနဲ့ပေါ်ထုတ်ခွင့်ရတဲ့အတွက်အဲဆိုရင်လည်းမဖြစ်ဘူးပါဘူး။အရင်ကကောင်းတဲ့အစီအစဉ်လို့ယုံကြည်ပါတယ်။19ဇူလိုင်နဲ့ပတ်သက်ပြီးတော့သမီးတို့ရဲ့နိုင်ငံကိုအသက်ပေးပြီးတော့ကာကွယ်သွားတဲ့ဗိုလ်ချုပ်အောင်ဆန်းအဲ့လိုမျိုးနောက်ထပ်ဗိုလ်ချုပ်လိုလူမျိုးတွေပေါ်ထွန်းလာပါစေလို့မှတ်တဲ့စကားတွေပြောချင်ပါတယ်ရှင်။